အားလုံးပဲမင်္ဂလာပါပေါ်မြတ်မာဖေ့စ်ဘွတ်ပေးနဲ့ယူကျွတ်ချန်နယ်တို့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဘောလုံးလောကဆိုတာကအနေအမြင့်အတက်ကြရတဲ့ပြည်နယ်တွေပြီးပြည်သက်တွေအပေါ်မှာလည်းရတမျိုးစုံပေးစနိုင်လာကြောင်းကမ္ဘာပေါ်မှာဘောလုံးအကစားဟာအကျော်အကြားဆုံးအကစားဖြစ်ရည်တည်နေရဖြစ်ပါတယ်အဲ့လိုပဲဘောလုံးစက်ခုံပေါ်မှာပါဝင်အတုံးတော်ခံကြတဲ့ကစားသမားတွေဟာလည်းအနေအမ
ခုချိန်မှာတော့ခြေစမ်းမပြနိုင်တာကြောင့်ဥရောပရေဝန်ကနေထွက်ခွာသွားပြီးဖြစ်တဲ့ကစားသမားတယောက်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။သူကတော့ဂျိန်းရိုဒရီโกဖြစ်ပါတယ်။ဟုတ်ပါတယ်။2014ခုနှစ်ကမ္ဘာဖလားမှာဒီကမ္ဘာလုံးကိုအားအသင့်စေခဲ့တဲ့ဒီကစားသမားလေးဟာအဆိုပါကမ္ဘာဖလားမှာဂိုးတွေအများဆုံးသွင်းပြပေးပြီးအဲ့ဒီပြိုင်ပွဲရဲ့အကောင်ဆုံးဂိုးသွင်းဆုကိုလည်းရရှိတဲ့အထိခြေစမ်းပြတ်နိုင်ခဲ့တဲ့သူပါ။အဲ့ဒီအချိန်ကာလကအသက်22နှစ်သာရှိနေသေးတဲ့ဂျင်းစာအထုံးတော်ဆုံးလူငယ်ကျယ်ပွင့်ဖြစ်အားလုံးရဲ့အာရုံစိုက်ခြင်းကိုခံခဲ့ရပါတယ်။ကမ္ဘာကျော်ရီးယားမက်ဒရစ်အသင်းကြီးကနေစံချိန်တင်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူရတဲ့အထိအောင်မြင်ခဲ့တဲ့အဆိုပါကစားသမားဟာအခုလက်ရှိအချိန်မှာတော့ကာတာကလပ်အာရုံရဲ့အသင်းစီကိုပြောင်းရွှေ့သွားခဲ့ပါပြီ။ဘာကြောင့်ဂျင်းရိုဒရီဂိုတယောက်အခုလိုမျိုးအစင်တန်းနှိမ့်တဲ့လေးတစ်ခုကိုပြောင်းရွှေ့သွားရတာပါလဲ။စပိန်ကလပ်ရီယယ်မက်ဒရစ်မှာခြေစွမ်းမပြနိုင်တာကြောင့်ဂျာမနီကလပ်ဘိုင်ယန်မြူနစ်စီကိုအငှားချခံခဲ့ရတဲ့အချိန်စာအဆိုပါဂျာမန်မြင်မာလေထိုက်တဲ့ခြေစွမ်းမျိုးတွေမရခဲ့ဘဲ2020ခုနှစ်မှာတော့ဆီယဟောင်းအန်ဆယ်လိုတီရဲ့စီယုံမှုတွေကြောင့်မထင်ပေါ်ခဲ့တဲ့သူ့ရဲ့ခြေစွမ်းကိုတက်တည်ပြနိုင်ဖို့အေဗာဒန်မှာပဲကစားသမားပေါ်အသစ်စားဖို့ဆုံးဖြတ်ခဲ့ပါတယ်။ပထမဆုံးကစားတဲ့ပရီးမီးယားလိဂ်၅ပွဲမှာ၃ဂိုးသွင်းယူနိုင်ခဲ့သလိုအသင်းပေါ်တွေအတွက်၃ဂိုးလည်းဖန်တီးပေးခဲ့တာကြောင့်ဂျိမ်းစ်ပြန်လာပြီလို့အားလုံးကယူဆခဲ့ကြပါတယ်။ဒါပေမဲ့သူ့ကိုကာလရှည်နှိမ့်ဆက်နေတဲ့ဒဏ်ရာပြဿနာတွေကဒီစပေါ်မှာပြန်လည်ဖြစ်ပေါ်လာတဲ့အချိန်မှာတော့ဂျင်းရိုဒရီဂိုဟာဘောလုံးပွဲတွေကနေစတင်ဝေးကွာလာခဲ့ပါတယ်။ယာတီကုံတီပွဲထွက်လူစင်းမှာမပါနိုင်တော့သလိုယာတီအဆကလိုခြေစွမ်းမျိုးတွေလည်းမပြသနိုင်တော့ပါဘူး။အခုလိုမျိုးခြေစွမ်းမပြသနိုင်တာကြောင့်ကိုလံဘီယာလိုင်ရွေးစင်အသင်းကြီးကလည်းကိုပါအမေရိကဖလားပွဲမှာဂျင်းရိုဒရီဂိုကိုမယူတော့တဲ့အထိဖြစ်လာခဲ့ပါတယ်။နိုင်ငံအသင်းပေးခဲ့တဲ့အကြောင်းပြချက်ကတော့ကစားသမားဟာစက်ခိုင်မှုမပြေဝါတာကြောင့်မရွေးခဲ့တာလို့ဆိုခဲ့ပါတယ်။ဒီပြဿနာတွေဖြစ်နေတဲ့အချိန်မှာဆရာဖြစ်သူအန်ဆယ်လော်တီကလည်းအေဗာဒန်ကနေရီယယ်မက်ဒရစ်ကိုနှီးပြဖို့နှုတ်ဆက်ထွက်ခွာသွားပါတယ်။ဆရာခေါ်လို့အပြေးလာခဲ့တဲ့တပည့်လေးအဖြစ်ကနေဆရာမရှိရဘွားကိုရောက်သွားတဲ့အချိန်မှာတော့အေဗာဒန်နဲ့စာချုပ်သက်တမ်းမတိုးဖို့ကိုပဲဂျင်းရိုဒရီဂိုကအဆုံးဖြတ်လိုက်ပါတော့တယ်။အန်ဆယ်လော်တီဟာအေဗာဒန်ကိုတရားသီးပဲနှီးပြမယ်လို့သူ့အနေနဲ့မထင်မှတ်ခဲ့တာကြောင့်ပရီးမီးယားလိဂ်ကိုလာခဲ့တာပါလို့သတင်းစာရှင်းလင်းပွဲမှာဝန်ခံပြောကြားခဲ့ပါတယ်။လူတွေပြောခဲ့တဲ့အပြင်ဆိုရှယ်မီဒီယာထက်မှလည်းအေဗာဒန်မှာဘသူတွေကစားနေလဲသူမသိဘူးလို့ဝန်ခံတဲ့အထိအသင်းပေါ်စော်ကားတဲ့အမှတ်ချက်တွေလည်းပေးခဲ့ပါသေးတယ်။အေဗာဒန်အသင်းကလည်းကစားသမားဘက်ကစော်ကားတဲ့အပြုအမူတွေကိုလက်သက်မခံနိုင်တာကြောင့်စကေးဘလော့ကောင်းကောင်းရောင်းထုတ်ဖို့ကိုပဲဆုံးဖြတ်လိုက်ပါတယ်။ပိုးပြီးတရားသွားတာကအသေးရောက်လာတဲ့နည်းပြဖြစ်သူရာဖေးစ်ဘီနီဒက်စ်ကြောင့်ဆိုရင်လည်းမမှားပါဘူး။ Vinicius နဲ့ Rodrigo ဟာ Real Madrid မှာကလေးကဆက်ဆံရေးကောင်းနေမရှိခဲ့ပဲနဲ့ကစားသမားရဲ့ခြေစွမ်းကိုမကြိုက်ဘူးလို့နီးပြားကအတေလေးဝင်ခံတာမျိုးတွေပါရှိခဲ့ပါတယ်။အချင်းချင်းအရင်ရက်ကကစားသမားကိုထုံးနှက်လာတဲ့အချိန်မှာတော့အေဂျင့်ဖြစ်သူ Jose Mendes က Real Madrid နဲ့ပြန်လည်ချိတ်ဆက်ပေးခဲ့ပေမဲ့ Real ကလည်းအလိုမရှိဘူးလို့အကြောင်းပြန်ခဲ့ပါတယ်။နီးပြားဖြစ်သူ Ancelotti ကိုယ်တိုင်ကအလိုမရှိတာကို Jose Rodrigo နားလည်သွားတဲ့အချိန်မှာတော့ကမ်းလှမ်းမဲ့အသေးနဲ့လည်းမရှိတော့ပါဘူး။ကစားသမားလိုချင်တဲ့လာစားပွဲထွက်ခွင့်အမှန်ခံချက်နဲ့ကြံ့ခိုင်မှုပြဿနာတွေကထိတန်းလေးတွေမှကစားဖို့ဖြစ်နိုင်တော့တဲ့အချိန်မှာတော့ကလပ်ရှာဖုံတော့ဖွင့်ခဲ့ပါတယ်။တူရကီကလပ်အစ္စတန်ဘူနဲ့စာချုပ်ညှိနှိုင်းပြီးရဲ့နောက်ဆုံးအဆင့်ကိုရောက်နေတဲ့အချိန်မှာပဲကာတာကလပ်အာရယန်ကခေါ်ယူသွားခဲ့တာဖြစ်ပါတယ်။အဖြစ်ပြက်ကမြန်ဆန်လုံးနာကြောင့်မနေ့တနေ့ကမှပရီးမီးယားလိဂ်မှာခြေစွမ်းပြနေတဲ့ရိုဒရီဂိုဟာဆိုရင်တော့ပြည်သက်တွေမြင်ကွင်းကနေကွဲပြောက်သွားဖို့ဖြစ်လာခဲ့ပါတယ်။ကစားသမားပေါ်အဆမှာခြေစွမ်းကောင်းနေတဲ့စတင်နိုင်ခဲ့တဲ့ရိုဒရီဂိုဟာအသက်30အရွယ်မှာပဲဥရောပအထိတ်တန်းလေးတွေကနေစွန့်ခွာရတဲ့အထီးကိုပဲအချိန်နဲ့စိုးပွားသွားခဲ့ပါတယ်။တဟအမြင်ကြောကြားခဲ့တဲ့ဘောလုံးသမားတွေရဲ့ကွယ်ပြောင်းမှုအဆပဲလို့ဆိုရမှာဖြစ်ပြီးဂျိမ်းစ်တယောက်လည်းကာတာကလပ်မှာခြေစွမ်းကောင်းနေပြန်လည်ပြတ်သားနိုင်ပါစေလို့ပဲဆုတောင်းပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြပြပေးခဲ့တာကတော့ကစားသမားပေါ်အဆမှာခြေစွမ်းကောင်းနေပိုင်ဆိုင်ခဲ့ပေမဲ့အခုလက်ရှိမှာတော့ဘောလုံးကောင်းကနေကွယ်ပြောင်းလို့နေပါဖြစ်နေတဲ့ကစားသမားဖြစ်တဲ့ဂျေးရိုဒရီဂိုအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ထပ်လေးစိတ်ဝင်စားစရာကောင်းတဲ့အကစားနဲ့ပတ်သက်တဲ့သတင်းလေးကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ရဲ့ဗမျက်မှာ Facebook page နဲ့ YouTube channel လေးကို like and subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်။